အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိမဝန္တာရဲ့တပတ်စာအကြံဉာဏ်တဲတော်ပြည်ဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်ရဲ့မင်းသိင်္ဂါ channel ကို subscribe လေးမနှိပ်ရသေးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါအောင်ခင်ဗျာကျေးဇူးတင်ပါတယ်ကဒီတပတ်တာကာလဒီတပတ်တာကာလဆိုတာမနက်ဖြန်10ရက်6လ2024တနင်္လာနေ့ကနေလာမယ်16ရက်6လ2024တနင်္ဂနွေနေ့ဒီတပတ်တာကာလထဲမှာ9ရက်တိုင်းများတွေ့ကြရမယ့်ကံကြမ္မာတွေဆောင်းရံရှောင်းရံတွေကိုဟောကြားပေးမယ်အာဇနာတဲတော်ဟောဆန်းအစီအစဉ်ဖြစ်ပါတယ်အခုစတင်ပြီးဟောကြားပေးမှာကတနင်္ဂနွေသားသမီးတွေအတွက်ဖြစ်ပါတယ်ဗျာတနင်္ဂနွေသားသမီးတွေအနေနဲ့ဒီတပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကအမ်ပါရာလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်အမ်ပါရာလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့တနင်္ဂနွေသားသမီးတွေအနေနဲ့ဒီတပတ်တာကာလထဲမှာငွေကြေးနဲ့ပတ်သက်တဲ့အရှုပ်ရှင်းကိစ္စလေးတွေပေါ်ပေါက်တတ်တယ်အဲ့ဒီဟာကအဓိကကစကားနဲ့ဆိုင်တဲ့အရှုပ်ရှင်းမျိုးတွေဖြစ်တတ်တယ်ငွေကြေးကိုအကြောင်းပြုပြီးစကားအရှုပ်ရှင်းလေးတွေအဲ့ဒီပြဿနာတွေဖြေရှင်းရတာမျိုးတွေနဲ့ကြုံရတတ်တယ်ဒီကာလထဲမှာဖြစ်နိုင်မဲ့ဆိုရင်ငွေကြေးအတွက်အာမခံတာတွေတက်သေးခံတာတွေလက်မှတ်ဝင်ထိုးပေးတာတွေကူညီတာတွေမလုပ်တင်တဲ့ကာလဒီကာလထဲမှာငွေကြေးနဲ့ဆိုင်တဲ့ပြဿနာတွေအရှုပ်ရှင်းလေးတွေပေါ်ပေါက်တတ်တဲ့ကာလဖြစ်တဲ့အတွက်အတက်နိုင်ဆုံးသတိပြုစင်ခြင်းဖို့လိုတယ်ပြီးတော့တနင်္ဂနွေသားမီဝန်နတိတိတော်ကိုတိုးတက်လာတဲ့အခြေအနေမျိုးတွေနဲ့ကြုံရဖို့ရှိတယ်။ပြီးတော့အထက်လူကြီးတွေနဲ့ဆက်ဆံရေးပိုင်းတွေမှာလည်းမိမိကိုဟိုသူတို့ရဲ့ဆက်ဆံတဲ့ပိုင်းတွေမှာအရန်ကိုတိတိတော်ကိုအလေးပေးလာတာမျိုးတွေနေရာပေးလာတာတွေအဲ့ဒါမျိုးတွေနဲ့ကြုံရဖို့ရှိတဲ့ကာလတစ်ခုရှိတာကအဲ့ဒီလိုမျိုးအထက်လူကြီးတွေနဲ့အဆင်ပြေနေပြီမဲ့အလုပ်ဝင်ထားတာမကြသေးတဲ့သူတွေနဲ့ပြဿနာပေါ်ပေါက်တတ်တယ်။အဲ့ဒါကတော့သတိပြုဖို့လိုတဲ့ကာလဖြစ်ပါတယ်။ကိစ္စဖြစ်ပါတယ်။ပြီးတော့တနင်္ဂနွေသားမီကိုယ်ပိုင်လုပ်ငန်းလုပ်ကံနေတဲ့သူတွေအနေနဲ့အရင်းနှီးမြှုပ်နှံမှုအစ်စ်တွေရင်းနှီးမြှုပ်နှံဖြစ်လိမ့်မယ်။အဲ့ဒီရင်းနှီးမြှုပ်နှံမှုအစ်စ်ကကိုယ့်အတွက်ရေရှည်မှာပို့ပြီးအကျိုးရှိမဲ့ကိစ္စမျိုးတွေဖြစ်တတ်ပါတယ်။ပြတနေငွေသားမီပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စမှာအရာအားလုံးအဆင်ချောနေလိမ့်မယ်ကိုယ့်ရဲ့ဆုံးဖြတ်ချက်တွေအားလုံးကလည်းမှန်ကန်တဲ့ဆုံးဖြတ်ချက်မျိုးတွေဖြစ်ဖို့ရှိပါတယ်။အလုပ်ကံနဲ့ပတ်သက်တဲ့အင်တာဗျူးကိစ္စတွေမှာကတော့ပြန်ပြီးတော့ထပ်ခါထပ်ခါစူးစမ်းပေးဖို့လိုတဲ့ကာလဖြစ်ပါတယ်။တစ်ချိန်တစ်ခါနဲ့အဆင်မပြေနိုင်သေးပါဘူး။နိုင်ငံရေးအခြားသွားမယ်လို့ကြံရထားတဲ့သူတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာနိုင်ငံရေးအခြားခီးနဲ့ပတ်သက်ရင်လူကြီးတယောက်ရဲ့ကူညီမှုနဲ့မိမိရဲ့နိုင်ငံခြားခီးကိစ္စတွေမှာအဆင်ပြေစိတ်ချမ်းသာဖို့ရှိပါတယ်။ငွေကြေးနဲ့ပတ်သက်ပြီးစွန်စားလုတ်ကင်နေတဲ့သူတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာငွေကြေးပိုင်းဆိုင်ရာစွန်စားလုတ်ကင်ခြင်းတွေမှာတနင်္ဂနွေသားသမီးတွေအနေနဲ့ရာခိုင်နှုန်း85%လောက်ထိကောင်းတဲ့ကာလဖြစ်တဲ့အတွက်အားထည့်ပြီးလုတ်ကင်လို့တင်တဲ့ကာလလည်းဖြစ်ပါတယ်ဒီတစ်ပတ်တာကာလထဲမှာငွေကြေးပိုင်းဆိုင်ရာစွန်စားလုတ်ကင်ခြင်းတွေမှာကောင်းမွန်တဲ့ရလဒ်ရဖို့ရှိပါတယ်ကျမိုင်နဲ့ပတ်သက်ရင်တော့တနင်္ဂနွေသားသမီးတွေအနေနဲ့ဒူးနာတာရဲ့ခါနာတာရဲ့အဲ့ဒီဝေဒနာတွေကိုကျူးဆိုက်ပေးပါအရင်ကတည်းကကြောက်ကနဲ့ပတ်သက်တဲ့ဝေဒနာမျိုးတွေရှိတဲ့သူတွေအနေနဲ့တော့ပို့ပြီးသတိပြုဖို့လိုတဲ့ကာလဖြစ်ပါတယ်ပြီးတော့တနင်္ဂနွေသားသမီးငယ်ရွယ်သူတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်တယောက်နဲ့တယောက်အကြောင်းအရာမမရရမရှိပဲနဲ့အဆက်အသွယ်ပြတ်တောက်တာမျိုးတယောက်နဲ့တယောက်လမ်းခွဲတာမျိုးတွေကဒီအချိန်ခါမှာဖြစ်တတ်ပါတယ်။သတိပြုဖို့လိုတဲ့ကာလလည်းဖြစ်ပါတယ်။ပြီးတော့အိမ်ဆောင်တဲ့တနင်္ဂနွေသားသမီးတွေအနေနဲ့ကတော့ငွေကြေးကိုအကြောင်းပြုပြီးတယောက်နဲ့တယောက်စကားများဖို့ရှိတယ်။အိမ်ပေါင်းနဲ့ဖားကောက်ဆိုသလိုအိမ်ဆောင်ဘက်ကရှာတယ်ကိုကလည်းတုံးဆွဲတဲ့နေရာမှာလက်ရှိကုံစင်းလုံးနေထိုင်နေတုံးဆွဲဖို့ကဘလို့တုံးလို့တုံးအောင်မသိအောင်ဖြစ်ပြီးတော့အတုံးဆွဲတွေမှာဟိုအကြောင်းပြုပြီးတော့တယောက်နဲ့တယောက်စကားများဖို့ရှိပါတယ်။ထီထုံးမယ်ဆိုတော့တနင်္ဂနွေသားသမီးတွေလေးနဲ့တုံညကိုပေါအောင်ထိုးပေးပါရရအနေနဲ့ကတော့ငှက်အစာကျွေးပြီးတော့ကိုယ့်ရဲ့လိုအင်စန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ဒီတစ်ပတ်တာကာလထဲမှာတနင်္ဂနွေသားသမီးတွေအနေနဲ့ကိုယ့်စီကိုကောင်းသောကံတရားရည်သာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကတနင်္ဂနွေသားသမီးတွေအတွက်ဖြစ်ပါတယ်ဗျာကိအခုထပ်မံပြီးဟောကြားပေးမှာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်ဗျာတနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကသစံလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်တစံလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်တနင်္လာသားသမီးတွေနဲ့ဒီတစ်ပတ်တာကာလဟာကိုယ့်အနေနဲ့ပျော်စရာတွေနဲ့ပဲတွေ့ကြုံရသလိုကိုယ့်ရဲ့ရည်ရွယ်တာတွေရည်မှန်းထားတဲ့အရာတွေနဲ့လည်းပြည့်ဝဖို့ရရှိဖို့ရှိတဲ့ကာလဒီကာလထဲမှာတနင်္လာသားသမီးတွေအနေနဲ့အစာပြုခြင်းတွေလှုပ်ဆောင်သမျှအရာတွေဟာပျော်ရှင်စရာလေးတွေဖြစ်နေတတ်တယ်ပြီးတော့ပျော်ရှင်စရာတွေဖြစ်နေတော့တစ်ခါကလေးကြာရင်ရှိတတ်တာကပျော်စရာတွေနဲ့ပဲတွေ့ကြုံရပြီးသွားရင်ကိုယ့်ရဲ့လုံပိုင်းအလုံပိုင်းဆိုင်ရာတွေမှာလစ်ဟာသွားတာဖြစ်တတ်တယ်ဘာလို့ဆိုရင်အပျော်ဘက်ကိုအရန်ကိုရောက်သွားတဲ့အခါကျရင်လစ်ဟာမှုတွေဖြစ်သွားတယ်။ဒါပြန်ဒီတစ်ပတ်တာကာလထဲမှာတနင်္လာသားသမီးတွေကအဲ့အပျော်ထဲကနေပဲကိုယ့်ရဲ့ရည်ရွယ်တဲ့အရာတွေရည်မှန်းထားတဲ့အရာတွေပန်းနိုင်တွေကိုလုံးဝကိုကြီးကပ်သွားတာမျိုးရောက်ရှိသွားတာမျိုးတွေဖြစ်ဖို့ရှိတယ်။အဲ့တော့အဓိကကတနင်္လာသားသမီးတွေအနေနဲ့အလောက်ကင်အတ္တိတွေစတင်မယ်ဆိုရင်ဒီကာလထဲမှာလုံးဝကိုစတင်တင်တဲ့လှုပ်ဆောင်တင်တဲ့ကာလလည်းဖြစ်ပါတယ်။ပြီးတော့တနင်္လာသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့လုပ်ငန်းခွင်တွေကိုယ့်ရဲ့အလုပ်ပိုင်းဆိုင်ရာမှာရင်းနှီးမြှုပ်နှံမှုအတ္တိအလောက်အတ္တိအကြံစီအတ္တိတွေကိုစတင်ဖြစ်မယ်စတင်တင်တယ်ဒီကာလထဲမှာစတင်ဖြစ်မယ်ဆိုရင်လည်းအရန်အောင်ကောင်းတယ်စတင်တင်လာဆိုပြီးတော့ဆုံးဖြတ်မယ်စဉ်းစားနေတယ်ဆိုရင်လည်းအများဆုံးစတင်ဒီကာလမှာကိုကအများဆုံးစတင်တင်တယ်ပြီးတော့တနင်္လာသားသမီးဝန်ထမ်းနေဒါကဆုံးလာပြောကိုယ်ပိုင်လုပ်ငန်းလုပ်ကြရတယ်နော်ဝန်ထမ်းနေပြီးတော့အခြေခံလူန်းစားတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့လုပ်ငန်းပိုင်းဆိုင်ရာနဲ့ပတ်သက်ရင်ဝင်ငွေအသစ်တွေလုပ်ငန်းအသစ်တွေအဲ့လိုမျိုးတွေရရှိမဲ့ကာလလည်းဖြစ်ပါတယ်ဆုံးအောင်ကပြောတာကဟိုစီးပွားရေးကိုယ်ပိုင်လုပ်ငန်းလုပ်ကြရတဲ့တနင်္လာသားသမီးတွေကိုပြောတာပါနော်ပြီးတော့တနင်္လာသားသမီးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူတွေအနေနဲ့ပညာရေးကိစ္စကောအင်တာဗျူးကိစ္စကောမှာကံကောင်းနေတဲ့ကာလလို့ပြောလို့ရတယ်အဓိကကအင်တာဗျူးကိစ္စတွေမှာကိုယ့်ကိုကူညီမဲ့သူတွေပေါ်တတ်တယ်မိတ်ဆွေအပေါင်းအသင်းတွေနေပြီးကူညီတဲ့ကမ်းလှမ်းတွေအဲ့ဒီလိုအလုပ်ကံအခွင့်အလမ်းတွေဆိုရင်အများဆုံးစုပ်ကိုင်ဖို့လိုတဲ့ကာလလည်းဖြစ်ပါတယ်ပြီးတော့နိုင်ငံခြားသွားမယ်လို့ကြံရထားတဲ့တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာ
မိတ်ဆွေအပေါင်းအသင်းတွေကိုငဲ့ညာတာမျိုးမိတ်ဆွေအပေါင်းအသင်းတွေနဲ့အရန်ကိုဟိုသူတို့ကိုဆောင်းတိုင်းတာတွေသူတို့ကိုပြန်လဲငဲ့တာတွေအဲ့ဒါလေးတွေတော့ရှောင်ရှားဖို့လိုအပ်ပါတယ်မဟုတ်ရင်မိတ်ဆွေအပေါင်းအသင်းကြောင့်နှောင့်နှေးကြံ့ကြံ့တာမျိုးတွေဖြစ်ဖို့ရှိတဲ့ကာလဖြစ်ပါတယ်ပြီးတော့တင်းနာသားမီငွေကြေးနဲ့ပတ်သက်ပြီးစွန်စားလုပ်ကင်နေတဲ့သူတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာရာဂိုင်းလုံး80လောက်ထိကောင်းတဲ့ကာလဖြစ်တဲ့အတွက်ငွေကြေးပိုင်းဆိုင်ရာစွန်စားလုပ်ကင်ခြင်းတွေမှာလည်းအားထည့်လုပ်ကင်လို့တင်းတဲ့ကာလဖြစ်ပါတယ်ပြီးတော့တင်းနာသားမီကျမရေးနဲ့ပတ်သက်ရင်အယိုးနဲ့ပတ်သက်တဲ့ဝေဒနာတွေအာယုံကြောနဲ့ပတ်သက်တဲ့ဝေဒနာလေးတွေဂရုစိုက်ဖို့လိုအပ်ပါတယ်ငယ်ရွယ်သူတိုင်းလာသားမီးတွေအနေနဲ့ကတော့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာကိုချစ်သူရဲ့နောက်ကမိသားစုဆွေမျိုးသားချင်းကြောင့်အနှံ့ငယ်စိတ်ရှုပ်စိတ်ညစ်ရဖို့ရှိတဲ့ကာလဖြစ်ပါတယ်အိမ်တော်တဲ့တိုင်းလာသားမီးတွေအနေနဲ့ကတော့မိဘမဝါးရည်နဲ့တွေ့ဆုံဖြစ်မယ်စကားတွေပြောဖြစ်မယ်စိတ်ချမ်းသာရမယ်ကာလလည်းဖြစ်ပါတယ်ထီထိုးမယ်ဆိုရင်တော့တိုင်းလာသားမီးတွေနဲ့ငားနဲ့ကိုကိုပေါအောင်ထိုးပေးပါရေတရာအနေနဲ့ကိုရဲ့အိမ်ဖျားမှာမုတ်တမျိုးမျိုးအဓိကကမုတ်ကပဲပါတဲ့မုတ်တမျိုးဆိုရင်ပို့ပြီးတော့ကောင်းမှာပါတယ်ပဲပါတဲ့မုတ်ရှာလို့မရရင်လည်းဘာမဝဲဖြစ်ဖြစ်မုတ်6တမျိုးမျိုးနဲ့ဖခင်ကိုစွန့်တော့ကတ်ထုတ်ပေးပါအဲ့ဒါဆိုရင်ကိုစီကိုကောင်းသောကန်တရားရည်သာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်ဗျာဒါမေးတဲ့ထိုင်ရကြည့်နေပါတယ်ဟုတ်ကဲ့ပါဗျာနော်ကျေးဇူးတင်ပါတယ်ဒါမေးနော်မေမေမင်္ဂလာပါဗျာနော်ကိုဟိတ်မင်္ဂလာပါလိုင်းဝါကြည့်ရှုနေတဲ့မိတ်ဆွေများအားလုံးမင်္ဂလာပါဗျာတူးချင်းတယောက်ချင်းနှုတ်ဆက်နေတဲ့မိတ်ဆွေများလည်းမင်္ဂလာပါဗျာတူးချင်းတယောက်ချင်းကိုပြန်နှုတ်ဆက်ဖို့ကြံသွားတယ်ရှိတယ်ဆိုရင်လည်းနားလည်းပေးစေချင်ပါတယ်ဗျာအခုဟောကြားပေးနေတာတွေကမနက်ဖြန်10ရက်6လ2024ကနေလာမယ်16ရက်6လ2024ဒီတပတ်တာကာလထဲမှာတွေ့ကြုံရမယ့်ကံကြမ္မာတွေဟောကြားပေးနေတယ်အာဂျနာတဲတော်ဟောဆန်အစီအစဉ်ဖြစ်ပါတယ်တချို့တွေအနေနဲ့တီးတန်းတီးချင်တဲ့မေကွန်ပေးချင်တာတွေအစီအစဉ်ရေတရားတွေအတွက်မိတ်ဆွေအဟောင်းတွေကတော့တီးပြီးသားပဲထပ်ပြီးတော့မိတ်ဆွေအစ်တွေကိုပြောပြပေးချင်တာကကျွန်တော်ရဲ့ဖုန်းနံပါတ် 3962634013 ဆိုတဲ့ဖုန်းနံပါတ်ရဲ့ Viber မှာလာရောက်ဆက်သွယ်မေးမြန်းဆုံးသနိုင်ကြပါတယ်ဗျာနော်အခုထပ်မံပြီးဟောကြားပေးမှာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်ဗျာအင်္ဂါသားသမီးတွေနဲ့ဒီတပတ်တာကာလထဲမှာကြီးစိုးနေတဲ့ Ion နမိတ်ကပြားက Wheel of Fortune လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ် Wheel of Fortune လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်အင်္ဂါသားသမီးတွေနဲ့ဒီတပတ်တာကာလထဲမှာကိုယ်လုံးသမျှအရာတွေအားလုံးကလုံးနေချလဲလိုက်နေတာမျိုးလုံးနေချလဲလိုက်တယ်ဆိုတာကကိုကပြီးပြတ်တော့မယ်ထင်ပြီးတော့ကြိုးစားလေအစကိုပြန်ရောက်သွားလေဟုတ်အစားရောက်နေပြီဆိုတော့ငါစူးစမ်းဖို့လိုတယ်ဆိုပြီးတော့လှုပ်လေပြီးရင်ဟိုအဆုံးရောက်မလို့နဲ့အစားပြန်ရောက်သွားလေအဲ့လိုမျိုးတွေနဲ့ဖြစ်ပြီးတော့အချိန်ကုန်တတ်တဲ့ကာလအဲ့တော့ဒီကာလအထဲမှာအကောင်းဆုံးကအင်္ဂါသားသမီးတွေအနေနဲ့လှုပ်ဆရာရှိတဲ့အရာတွေကိုတော့လှုပ်ဖို့တော့လိုအပ်တယ်ဒါပေမဲ့အရင်အားမထက်နဲ့မှန်မှန်လေးပဲလုပ်နေကိုကအရင်အားထက်လိုက်တာနဲ့ဟိုဝေဘင်းတစ်ခုလိုမျိုးကိုကဒီနေရာမှာရက်တန်ရမယ့်အရာကိုအားလေးနဲ့ထိုက်တော့ကျွန်သွားတယ်ဒီကောင်ဝေဘင်းကပြန်လဲဆင်းသွားတာမျိုးအဲ့ဒီသဘောတရားမျိုးဖြစ်နေတတ်တဲ့ကာလအဲ့တော့ဒီကာလထဲမှာအင်္ဂါသားသမီးတွေအနေနဲ့အားရမ်းမထဲနဲ့လှုပ်ရှားရှိတာကိုပုံမှန်လုပ်နေဖို့လိုအပ်တဲ့ကာလဖြစ်ပါတယ်ပြီးတော့အင်္ဂါသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လွယ်စားအင်္ဂါသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းခွင်ကနေငွေကြေးပျောက်ချတတ်တဲ့အဲ့ဒီငွေကြေးကိုအကြောင်းပြုပြီးတော့အနှဲငယ်ပြဿနာလေးဖြေရှင်းရတာမျိုးတွေကြုံရတတ်တဲ့ကိုယ့်ရဲ့လုပ်နေတဲ့လုပ်ငန်းပိုင်းဆိုင်ရာတွေမှာငွေကြေးပိုင်းဆိုင်ရာတွေပါတယ်ဆိုရင်သတိပြုဖို့လိုတဲ့ကာလဖြစ်ပါတယ်ပြီးတော့ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့အင်္ဂါသားသမီးတွေအနေနဲ့ချင်းငွေနဲ့ပတ်သက်တဲ့ကိစ္စတွေမှာအနှဲငယ်ဖြေရှင်းစရာလေးတွေပေါ်ပေါက်ဖို့ရှိပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စကောအင်တာဗျူးကိစ္စကောကောင်းတဲ့ရလဒ်တွေရဖို့ရှိတယ်။ကိုကတခုရှိတာကအရန်ကိုပညာရေးနဲ့ပတ်သက်ရင်ဝေဝါးတဲ့ဆုံးဖြတ်ချက်တွေတော့မဖြစ်ဖို့အရေးကြီးတယ်။ဝေဝါးတဲ့ဆုံးဖြတ်ချက်တွေကဒီကလည်းတက်ချင်တယ်ဟိုကလည်းတက်ချင်တယ်ဟိုကလည်းအချင်းနဲ့အဲ့လိုမျိုးတွေတော့ရှောင်ရှားဖို့လိုတဲ့ကာလဖြစ်ပါတယ်။အင်တာဗျူးအလုပ်ကိစ္စနဲ့ပတ်သက်တဲ့ကိစ္စတွေကတော့ကိုအနေနဲ့မှန်မှန်စူးစမ်းပါအဆင်ပြေအောင်မြင်ပါလိမ့်မယ်။နိုင်ငံရေးအခြားတောမယ်လို့ကြံရထားတဲ့သူတွေအနေနဲ့ဒီကာလထဲမှာမဖြစ်သေးပါဘူးအဆင်မပြေနိုင်သေးဘူး။ဒီကာလထဲမှာကိုကအရန်ကြီးကိုအားထုတ်ကြိုးပမ်းလို့တွားရခဲ့ရင်တော့မှရောက်ရှိသွားတဲ့အနေအထားမှာအဆင်မပြေတာမျိုးတွေနဲ့ကြုံရတတ်တဲ့ကာလဖြစ်ပါတယ်။ပြီးတော့ကျမရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာအင်္ဂါသားသမီးတွေအနေနဲ့အေးအေးမီနှာစီးတဲ့ဝေဒနာလေးတွေကူးဆိုင်ပေးဖို့လိုအပ်ပါတယ်။ငွေကြေးနဲ့ပတ်သက်ပြီးစွန်စားလုပ်ကင်နေတဲ့သူတွေအနေနဲ့ကတော့ဒီကာလဟာငွေကြေးပိုင်းဆိုင်ရာစွန်စားလုပ်ကင်ခြင်းတွေမှာရာဂိုင်းလုံး60လောက်ပဲကောင်းတဲ့ကာလဖြစ်တဲ့အတွက်အရင်ကြီးလဲအာမထက်တင့်တယ်လို့မလို့ပဲနဲ့လဲမနေပဲနဲ့ရပ်တန့်ထားလို့မရတဲ့ကာလဖြစ်ပါတယ်။ငွေရသူအင်္ဂါသားသမီးတွေအနေနဲ့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာကိုချစ်သူနဲ့ကိုနဲ့ဂျားမှာဂျားဝင်တဲ့အနောက်ဆက်လေးတွေပေါ်ပေါ်ရှိတယ်။အဲ့ဒီဂျားဝင်တဲ့အနောက်ဆက်ကမိမိကိုယ်တိုင်တော်လကောင်းကိုချစ်သူကတော်လကောင်းဟိုတကယ်ကြီးကိုချစ်ခင်လို့တွဲတာမျိုးတွေမဟုတ်ဘဲနဲ့မတိမတာစိတ်ပါလိုက်တာမျိုးစိတ်တိတ်ညွတ်တာမျိုးအဲ့ဒီဟာကိုအကြောင်းပြုပြီးတရားနဲ့တရားပြဿနာပေါ်ဖို့ရှိပါတယ်အဲ့တော့ဖြစ်နိုင်မယ်ဆိုရင်ဒီကာလငယ်ရွယ်သူတွေအနေနဲ့အဲ့လိုမျိုးတွေမဖြစ်သေးဘူးဆိုရင်ဒီကာလထဲမှာကိုယ့်ကိုချီးကပ်လာတဲ့အရာမျိုးတွေစကားလာပြောတာတွေရှိတယ်ဆိုရင်တော့မှတစ္ဆာတရားရဲ့လက်ကင်ထားပြီးတော့တရားနဲ့တရားခက်ရှင်းရှင်းလေးနေဖို့လိုအပ်တဲ့ကာလဖြစ်ပါတယ်ပြီးတော့အိမ်အောင်တဲ့အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ရေးနဲ့ပတ်သက်ရင်ကိုယ့်အိမ်အောင်ဘက်ရဲ့မရှင်းမရှင်းကိစ္စလေးတွေကြောင့်စကားများဖို့ရှိပါတယ်ဒီကာလထဲမှာပြဿနာပေါ်ပေါက်တတ်ပါတယ်ထီထိုးမယ်ဆိုတော့အင်္ဂါသားသမီးတွေနဲ့တုံညာနဲ့ငားကိုပေါအောင်ထိုးပေးပါရရအနေနဲ့ကတော့အိမ်အနီးနားရဲ့ဖျားတဆူဆူကိုတွားပြီးကိုယ့်ရဲ့အင်္ဂါတောက်မှာရက်6လက်ဖျားကိုလှူဒန်းပေးပါရက်6လက်ဆိုတဲ့ဟာကကတော်ဘက်ရောက်တဲ့အုံဒီငပြောတိတွေရောက်တဲ့ဆိုင်တွေမှာမေးဝဲလို့ရတယ်ဖြီးတို့တကွန်တို့ကုတ်ကားတို့ရက်တို့အဲ့ဒီမှာရှိတယ်ရက်မျိုးကိုပြောတာနော်အယောင်မလို့အယောင်ကမိမိအစဉ်ပြအယောင်ရက်6လက်ကိုကိုယ့်ရဲ့မွေးနံအင်္ဂါတောက်မှာဖျားကိုလှူဒန်းပေးပါအဲ့ဒါဆိုရင်ကိုယ့်စီကိုကောင်းသောကန်တရားရည်သာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်ဗျာ
အခုထပ်မံပြီးဟောကြားပေးမှာကဗုဒ္ဓဟူးသမီးတွေအတွက်ဖြစ်ပါတယ်ဗျာ။ဗုဒ္ဓဟူးသမီးတွေเนี่ยဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားကဓာတ်လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ်။ဓာတ်လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်ဗုဒ္ဓဟူးသမီးတွေเนี่ยဒီကာလထဲမှာအလုတ်အရင်လှုပ်လှဆအလုတ်တွေအလုတ်အဟောင်းနေတဲ့ဆိုင်အလုတ်အစ်စပင်ခြင်းမှာကိုယ့်အတွက်အရန်ကိုအကျိုးရှိနေတဲ့ကာလ။အဲ့တော့ဒီကာလထဲမှာအမြင့်မပြတ်တဲ့အလုတ်တွေကိုမျောနေပြီးဆောင်းလိုက်တဲ့ဆိုင်အလုတ်ငန်းအစ်စ်တစ်ခုအကြံစီအစ်စ်တစ်ခုကိုအမြန်ဆုံးစတင်တဲ့ကာလဖြစ်ပါတယ်။အဲ့ဒီလိုအစ်စ်စတင်ခြင်းရတယ်ကိုယ့်အတွက်ကိုအရန်အကျိုးရှိပြီးတော့အဆင်ပြေမဲ့ကာလဖြစ်ပါတယ်။ပြီးတော့ဒီတစ်ပတ်ကာလထဲမှာဘုရုသမီးတွေအနေနဲ့မထင်မှတ်ထားတဲ့ရဝင်းနဲ့ဆိုင်တဲ့စီကနေအဆက်အသွယ်ကောင်းနေရတဲ့အဲဒီရဝင်းနဲ့ဆိုင်တဲ့စီကနေအကျိုးမြတ်ကောင်းနေရဖို့လည်းရှိတဲ့ကာလဖြစ်ပါတယ်။ပြီးတော့ဘုရုသမီးဝန်ထမ်းတွေအခြေခံလူကမ်းစားတွေအနေနဲ့ဒီတစ်ပတ်ကာလထဲမှာဝန်ထမ်းတွေဆိုရင်ဌာနအသစ်နေရာအသစ်တွေကင်တွယ်ရတာမျိုးပြောင်းရွှေ့ရတာမျိုးတွေဖြစ်ဖို့ရှိတယ်။ပြီးတော့ယာရုတိုးဆောင်ပွဲတွေဖြည့်ဆို့ထားတဲ့သူတွေဆိုရင်ဒီတစ်ပတ်ကာလထဲမှာယာရုတိုးဆောင်ပွဲတွေကနေတရင်ကောင်းနေကြဖို့ရှိပါတယ်။စီးပွားရေးကိုယ်ပိုင်လုပ်ငန်းလုပ်ကင်နေတဲ့ဘုရုသမီးတွေနေဒီတစ်ပတ်ကာလထဲမှာမိမိရဲ့လုပ်ငန်းပိုင်းဆိုင်ရာကနေပြီးတော့ဝန်ထမ်းပြဿနာလေးတွေပေါ်ပေါက်ဖို့ရှိတယ်။အဲ့ဒီဝန်ထမ်းပြဿနာကိုအကြောင်းပြုပြီးတော့ကိုယ်အနေနဲ့နောက်ထပ်လုပ်ငန်းအသစ်တွေတိုးချဲ့ဖို့လည်းပေါ်ပေါက်လာတယ်ဗျ။ဘယ်လိုပုံစံမျိုးလဲဆိုရင်ဝန်ထမ်းကိစ္စကိုအကြောင်းပြုပြီးဖြည့်ရှင်းရင်းနဲ့နောက်ထပ်စီးပွားရေးလုပ်ငန်းရှင်တွေနောက်ထပ်အဆက်အသွယ်ကောင်းတွေကိုချိတ်ဆက်မိသွားတာမျိုး။ဖြည့်ရှင်းရင်းနဲ့ကိစ္စနဲ့ဆက်ဆက်ပြီးတော့ချိတ်ဆက်မိတာမျိုးကိုပြောတာနော်။အဲ့ဒါမျိုးကနေပြီးတော့ဟိုအကျိုးမြတ်ကောင်းရရှိတဲ့လုပ်ငန်းအသစ်တွေလုပ်ကင်ခွင့်ရရှိမဲ့ကာလဖြစ်ပါတယ်။ပြီးတော့ဘိုလ်ဒူသားမီပညာရေးကိစ္စအင်တာဗျူးကိစ္စဖြည့်ဆို့မဲ့သူတွေအနေနဲ့ပညာရေးနဲ့ပတ်သက်ရင်ဆောင်ပွဲတွေဖြည့်ဆို့ထားတာမျိုးဆိုရင်ဆောင်ပွဲတွေကြတတ်တယ်။ဒီကာလထဲမှာမှဖြည့်ဆို့မဲ့ဆိုရင်ဝင်ခွင့်တွေပါရင်ဆိုရင်ဒီကာလထဲမှာရှောင်ရှားတင်တယ်မဖြည့်သင့်ဘူး။ဖြစ်ဆုံးမဲ့ဆိုရင်မိမိတို့အရန်ကိုခက်ခဲတတ်တယ်ကြာရှုံးတဲ့အနေအထားမျိုးတွေဖြစ်နေတတ်တယ်။အင်တာဗျူးကိစ္စတွေမှာလည်းအဆင်မပြေမှုတွေဖြစ်တတ်တဲ့ကာလဖြစ်ပါတယ်။နိုင်ငံအခြားသွားမယ်လို့ကြံရထားတဲ့သူတွေအနေနဲ့စာရွက်စာတမ်းပိုင်းတွေပျောက်ရှားတတ်တဲ့ကာလပါပဲ။သတိပြုဖို့လိုအပ်ပါတယ်။ငွေကြေးနဲ့ပတ်သက်ပြီးစွန်သားလောက်ကန်နေတဲ့ဗိုလ်ဟူးသားမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာငွေကြေးပိုင်းဆိုင်ရာစွန်သားလောက်ကန်ခြင်းတွေကိုရပ်တန့်ထားတင်တယ်။မလုပ်တင်သေးတဲ့ကာလဖြစ်ပါတယ်။ကျန်းမာရေးနဲ့ပတ်သက်ရင်တော့ဗိုလ်ဟူးသားမီးတွေအနေနဲ့အယိုးနဲ့ပတ်သက်တဲ့ဝင်လာလေးတွေကူးဆိုက်ပေးပါငယ်ရွယ်သူဘုရုသားမိတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာကို့ချစ်သူနဲ့ကိုနဲ့ကြားမှာပျော်ပျော်ရွှင်ရွှင်နဲ့ပဲဖြတ်တန်းဖို့ရှိတဲ့ကာလပါပြောရလောက်အောင်ထူးထူးခြားခြားပြဿနာကြီးမားမားတွေဖြစ်ဖို့မရှိတဲ့ကာလဖြစ်ပါတယ်အိမ်တော်တဲ့ဘုရုသားမိတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာအပျော်ခီးလေးတွေတွားတတ်တယ်အဲ့ဒီအပျော်ခီးကြောင့်အိမ်တော်ရင်းမှာပို့ပြီးတော့နှွေးထွေးမှုတွေရရှိတတ်တဲ့ကာလလည်းဖြစ်ပါတယ်ခီးထုံးမယ်ဆိုတော့ဘုရုသားမိတွေနဲ့၃နဲ့၉ကိုပေါအောင်ထုတ်ပေးပါရရအနေနဲ့ကတော့ကို့ရဲ့အိမ်ရှိမျက်နှာစာမှာတန်ရှင်းရေးပြုလုပ်ပေးထားရမယ်တန်တန်ရှင်းရှင်းထားရမယ်အင်းရှင်းမျက်နှာစာကိုအင်းရှင်းမျက်နှာစာမှာညစ်ပတ်နေတာမျိုးတွေရှုပ်ပွားနေတာမျိုးတွေဖြစ်လို့မရတဲ့ကာလပါတန်တန်ရှင်းရင်းထားလေကိုယ့်စီကိုကောင်းသောကန်ဒီဒိုက်တွေရရှိလေပဲဖြစ်ပါတယ်အခုဟောကြားပေးသွားတာကဘုရုသမီးတွေအတွက်ဖြစ်ပါတယ်ဗျာအခုထပ်မံပြီးဟောကြားပေးမှာကကြာသာပိသမီးတွေအတွက်ဖြစ်ပါတယ်ဗျာကြာသာပိသမီးတွေနဲ့ဒီတစ်ပတ်ကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားကတဖူးလို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ်တဖူးလို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်ကြာသာပိသမီးတွေအနေနဲ့လမ်းတွေပြောင်းနေတဲ့အနေအထားမျိုးတွေနဲ့ကြုံရတတ်တယ်ဒီကာလထဲမှာဘာလို့လှုပ်လို့လှုပ်ရမှန်းဘယ်အရာတွေနဲ့လောက်ကင်တင်လဲကိုယ့်ရဲ့စိတ်ကူးတွေအကြံစီတွေအားလုံးဝေဝါးနေတဲ့ကာလဒီကာလထဲမှာပြီးတော့ဝေဝါးခြင်းနဲ့အတူဆွဲဆောင်ရပါတတယ်တယောက်ယောက်ကနေပြီးတော့ဘာဆိုပြီးဆွဲဆောင်လိုက်တယ်အဲဆွဲဆောင်တဲ့နောက်ကိုပါသွားတတ်တယ်အဲ့တော့ဒီကာလထဲမှာတယောက်ကလမ်းညွန်ထားတဲ့အရာကမိမိရဲ့စိတ်ကိုငြိမ်သက်နေအောင်လို့တရားရင်ထားလိုက်ပြီးတော့ရင်လေးတိုက်တိုင်းရိမ့်တာမျိုးဆွဲဆောင်တဲ့နောက်ပါတာမျိုးအဲ့လိုမျိုးတွေလုပ်လို့မရဘူးတည်တည်ချာချာလေးကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာကိုငြိမ်သက်ပြီးသွားပြီဆိုတော့မှကိုဘာလုပ်မယ်ဆိုတဲ့အရာကိုတည်တည်ချာချာစဉ်းစားဆုံးဖြတ်တဲ့ကာလဖြစ်ပါလေပြီးတော့ကြာသာပိသမီးဝန်ထမ်းတွေအခြေခံလူမ်းစားတွေနဲ့ဒီတစ်ပတ်တာကာလထဲမှာငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ရင်လိုအပ်ချက်လေးတွေဖြစ်နေတတ်တယ်ငွေကြေးလက်လာပါတွေပိတ်ဆို့နေတတ်တဲ့ကာလဖြစ်ပါတယ်ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့ကြာသာပိသမီးတွေနဲ့ဒီကာလထဲမှာငွေဝင်ကောင်းတဲ့လောက်ပြန်ထွက်လာတယ်လေဝင်တဲ့လောက်နေနေဖြစ်နေတတ်တဲ့ကာလဖြစ်ပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူတွေအနေနဲ့ပညာရေးမှာရဝင်းနဲ့ဆိုင်တဲ့ပညာရေးမျိုးတွေတွားရောက်ဖြစ်ရင်မိမိမှန်းချက်နဲ့နှမ်းထွက်မကိုက်သူတာမျိုးတွေဖြစ်နေတတ်တယ်ကိုမှန်းထားတဲ့အခြေအနေမျိုးတွေနဲ့တခြားသည်ဖြစ်နေတတ်တယ်အဲ့တော့ပညာရေးပိုင်းနဲ့ပတ်သက်ရင်ရဝင်းနဲ့ဆိုင်တဲ့ပညာရေးတွေဖြစ်နိုင်ရင်ရှောင်ရှားတင်တဲ့ကာလဖြစ်ပါတယ်ပြီးတော့အင်တာဗျူးဖြေဆိုမဲ့သူတွေအနေနဲ့ကောဒီတစ်ပတ်တာကာလထဲမှာအင်တာဗျူးကိစ္စတွေမှာပြပြတတ်တယ်ချိန်ဆိုပြီးတော့မှပြပြတတ်ဒီနေ့မှအင်တာဗျူးရှိတယ်ဆိုပြီးတော့ကိုသွားတယ်လမ်းမှာကိစ္စတစ်ခုပေါ်တယ်မသွားဖြစ်ဘူးအဲ့လိုမျိုးတွေနဲ့ပြတ်တတ်တဲ့ကာလဖြစ်ပါတယ်ပြီးတော့ကြာသာပိသမီးနိုင်ငံရေးချားတော့မယ်လို့ကြံရထားတဲ့သူတွေအနေနဲ့အရှိပိုင်းမှာပြောခဲ့တယ်လို့ပဲနော်ပညာရေးကိစ္စနဲ့အလားတန်တူပဲနိုင်ငံရေးချားတော့မယ်ကြံရထားတဲ့သူတွေအနေနဲ့ဒီကာလထဲမှာအဆင်မပြေနိုင်တဲ့ကာလဖြစ်ပါတယ်ပြီးတော့ကြာသာရေးသားမီးငွေချင်းနဲ့ပတ်သက်ပြီးစွန်စားလောက်ကန်နေတဲ့သူတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာစွန်စားလောက်ကန်မှုတွေကိုရပ်တန့်ထားတင်တယ်ဒီကာလကငွေကံမကောင်းတဲ့ကာလလို့ပြောလို့ရတယ်အဲ့တော့ငွေချေးပိုင်းဆိုင်ရာစွန်စားလောက်ကန်ခြင်းတွေရပ်တန့်ထားတင်တဲ့ကာလလည်းဖြစ်ပါတယ်ပြီးတော့ကြာသာရေးသားမီးကျမ်းမာရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာအာယုံကြောနဲ့ပတ်သက်တဲ့ဝေဒနာတွေကြီးဆိုင်ပေးဖို့လိုသလိုတင်မဆုံမှာနာကျင်တာမျိုးကြိုက်ခဲတာမျိုးအဲ့ဒီလိုဝေဒနာလေးတွေလည်းကြီးဆိုင်ပေးဖို့လိုအပ်တဲ့ကာလဖြစ်ပါတယ်။ငယ်ရွယ်သူကြာသာပိသမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်တယောက်တစ်ယောက်လမ်းခွဲတယ်တယောက်တစ်ယောက်ဒီကာလမှာအဆက်အသွယ်တွေပြတ်တောက်တယ်ဆိုတာမျိုးတွေဖြစ်တဲ့ကာလဖြစ်လို့အဆက်အသွယ်ပြတ်တောက်စေမဲ့ကိစ္စတွေလမ်းခွဲစရာဖြစ်သွားမဲ့ဖြည့်ရှင်းခြင်းမျိုးတွေကိုရှောင်ရှားတင်တဲ့ကာလဖြစ်ပါတယ်။ဖြစ်နိုင်ရင်ဒီကာလထဲမှာရှင်းစရာရှိအောင်ဒီကာလမှာမရှင်းနဲ့ပြီးမှရှင်းတင်တယ်နော်ပြီးတော့အိမ်တော်တဲ့ကြာသာပိသမီးတွေအနေနဲ့ကောဒီတစ်ပတ်တာကာလမှာဘာသာရေးကိုအကြောင်းပြုပြီးတော့တယောက်တစ်ယောက်စိတ်ချမ်းသာဖို့ရှိတဲ့ကာလပါပဲထီထုံးမယ်ဆိုတော့ကြာသာပိသမီးတွေနဲ့တုံညာနဲ့ငါးကိုပေါအောင်ထိုးပေးပါရရအနေနဲ့ကတော့ခွေးအစာကျွေးပြီးတော့ကိုယ့်ရဲ့လူအေးဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကန်တရားတွေသာရရှိစေမှာဖြစ်ပါတယ်ဗျာ
အခုဟောကြားပေးသွားတာကကြာသပတေးသားသမီးတွေအတွက်ဖြစ်ပါတယ်ဗျာ။အခုထပ်မံပြီးဟောကြားပေးမှာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်ဗျာ။တောက်ကြသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပ်ပြားကအမ်ပါရာလို့ခေါ်တဲ့နမိတ်ကပ်ပြားကြီးစိုးနေပါတယ်။အမ်ပါရာလို့ခေါ်တဲ့နမိတ်ကပ်ပြားကြီးစိုးနေတာဖြစ်တဲ့အတွက်တောက်ကြသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာကိုလို့တမယအရာတွေကကိုအတွက်ရှေ့ရောက်ဖို့တဲ့ဆိုင်ရင်အခုမှစတင်တာမျိုးအခုမှအခြေအနေတစ်ခုကိုစတင်တိဆောက်တာမျိုးတွေမှာပို့ပြီးတော့အားတာတဲ့ကာလလို့ပြောလို့ရတယ်။အဲ့တော့ပို့ပြီးအားတာလေဆိုတာဘယ်လိုပုံစံမျိုးလဲဆိုရင်လုပ်ငန်းတစ်ခုကိုကိုကနေပြီးတော့အခုမှစတင်တယ်အခုမှအလုပ်တစ်ခုကိုစလိုက်တယ်စစချင်းမှာဟိုမိကုံရန်ကုန်တက်ကုန်တွေရှောက်ဖွင့်လို့မရသေးဘူးလုပ်ငန်းအထိုင်ချဖို့တကောစစင်းစားရတယ်လုပ်ကြရတယ်အဲ့ဒီလိုအခြေအနေမျိုးတွေမှာပို့ပြီးအားတာလေလို့ပြောတာအဲ့တော့အလုပ်တစ်ခုကိုလုံးဝအခြေရောက်ချပြီးသွားပြီးထပ်ပြီးတော့တိုးချဲ့မယ်ဆိုတဲ့အပိုင်းတွေမှာကြတော့အားနေတယ်ဒီကာလဟာအခြေချချင်းမှာပဲပို့ပြီးတော့အားကောင်းတယ်လို့ပြောချင်တာအဲ့တော့တောက်ကြသားသမီးတွေနဲ့လုပ်ငန်းပိုင်းဆိုင်ရာတွေနဲ့ပတ်သက်ရင်ဒီကာလမှာကောင်းလားဆိုးလားကိုယ့်ရဲ့ကံတရားကောင်းလားဆိုးလားဆိုတော့ကောင်းတယ်အဲ့မိကုံတော့ကိုပဲဖြေရမယ်ဆိုရင်တော့ကောင်းတယ်။ဒါပေမဲ့ကောင်းခြင်းမှာကအစောကပြောသလိုစတင်တဲ့အခြေချခြင်းတွေမှာပို့ပြီးတော့ကောင်းပါတယ်။ပြီးတော့သတိပြုရမယ့်ကိစ္စရှိတာကတောက်ကြသားမိတွေနဲ့ဒီတစ်ပတ်တာကလာထဲမှာလုပ်ငန်းတူပြီးတော့လုပ်ငန်းထဲမှာရှယ်ယာဝင်ထားတဲ့ထဲကအသက်ကြီးတဲ့သူမျိုးပို့ပြီးတော့ရှယ်ယာများထည့်ထားတာမျိုးအဲ့ဒီလူတွေရဲ့ပြဿနာရှာချင်းခံရတယ်။ဒါကတော့သတိပြုရမယ့်ကိစ္စ။ပြီးတော့တောက်ကြသားမိဝင်ထမ်းတွေအခြေခံလူထမ်းစားတွေနဲ့ဒီတစ်ပတ်တာကလာထဲမှာကိုယ့်ရဲ့လုပ်ငန်းပိုင်းဆိုင်ရာကနေပြီးတော့မိတ်ဆွေအဟောင်းတွေနဲ့ဟိုအကြောင်းပြုပြီးတော့လုံငန်းမိုင်ဆိုင်မှာပြဿနာလေးပေါ်ပေါက်တက်တယ်အဲ့တော့မိတ်ဆွေဟောင်းနေတဲ့တခုတည်းလောက်ကန်နေတာမျိုးတွေအဲ့ဒီအားလေးတွေကိုသတိပြုဖို့လိုအပ်ပါတယ်ပြီးတော့တောက်ကြသားမီကိုပိုင်လုပ်ငန်းလောက်ကန်နေတဲ့သူတွေအနေနဲ့ရဝေးနဲ့ဆိုင်တဲ့ကိစ္စကနေပြီးတော့ငွေကြေးရပေါက်ရလန်နဲ့တည်တဲ့တာဝင်လာဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်ရဝေးမှာကိုယ်ကရင်းနှီးမြှုပ်နှံထားဆိုရင်အဲ့ဒီလုပ်ငန်းကနေပြီးတော့ငွေကြေးတွေပို့ပြီးဝင်လာဖို့ရှိပါတယ်ပြီးတော့တောက်ကြသားမီပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူတွေအနေနဲ့ပညာရေးကိစ္စကိုအင်တာဗျူးကိစ္စအောင်မှာကောင်းတဲ့ရလဒ်တွေရဖို့ရှိတာမျိုးဖြစ်တဲ့အတွက်ကိုကလောက်ကန်ဖို့ကြံစီထားတယ်ဆိုရင်မအင်တာဗျူးသွားဖြေမယ်အလို့အတွက်ဒီကာလမှာအမြန်ဆုံးဖြေကိုယ်အတွက်အလုပ်ကံကြီးရရှိဖို့ရှိတယ်အင်တာဗျူးတွေအောင်မြင်ဖို့ရှိတယ်ပညာရေးဆိုရင်လည်းဒီကာလမှာအများဆုံးစတင်သင်ပါတယ်ပြီးတော့နိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူတွေအနေနဲ့ကတော့စာရွက်စာတမ်းပိုင်းတွေမှာသတိပြုဖို့လိုအပ်တယ်မှားယွင်းတဲ့စာရွက်စာတမ်းအချက်လက်လေးတွေကြောင့်အနှဲငယ်နှောင့်နှေးကြံ့ကြံ့တာမျိုးတွေဖြစ်တတ်တဲ့ကာလပါပဲပြီးတော့တောက်ကြသားမီငွေကြေးနဲ့ပတ်သက်ပြီးစွန်စားလုပ်ကံနေတဲ့သူတွေအနေနဲ့ဒီတစ်ပတ်တာကာလတွေမှာယာကိုင်းတော့80လောက်ထိကောင်းတဲ့ကာလဖြစ်တဲ့အတွက်ငွေကြေးပိုင်းဆိုင်ရာစွန်စားလုပ်ကံခြင်းတွေမှာအားထည့်လုပ်ကံလို့သင်တဲ့ကာလပါပဲသတိပြုရမယ့်ကိစ္စကအရင်လောဘကြီးလို့မရပါဘူးအရင်လောဘကြီးပြီးတော့ငါအဆင်ပြေနေပြီဆိုပြီးစွတ်လိုက်တဲ့အခါမျိုးမှာနည်းနည်းလေးထိသွားတာမျိုးတွေဖြစ်တတ်ပါတယ်ကျမိုင်းနဲ့ပတ်သက်ရင်တော့ကြာတော့တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလအထဲမှာလယ်ဘင်းနဲ့ပတ်သက်တဲ့ဝင်လာတဲ့ဂရုစိုက်ပေးဖို့လိုအပ်ပါတယ်လယ်ချောင်းနာတာမျိုးတွေအတန်ဝင်တာမျိုးတွေပြီးလယ်ဘင်းနဲ့ပတ်သက်တဲ့ဟာတွေယောဂဝင်လာတဲ့ဂရုစိုက်ပေးဖို့လိုအပ်ပါတယ်ပြီးတော့တောက်ကြသားသမီးငယ်ရွယ်သူတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလမှာကိုယ့်ချစ်သူနဲ့ကိုယ်နဲ့အယောင်အဆင်ပြေနေလိမ့်မယ်ဘလောက်ဒီအဆင်ပြေလဲဆိုရင်တယောက်နဲ့တယောက်ချစ်သူဘဝကနေပြီးတော့နောက်ထပ်အိမ်အောင်တဲ့ဘဝကိုကူးပြောင်းသွားတာမျိုးတက်လန်းသွားတာမျိုးဒီကာလတွေမှာဖြစ်တတ်တယ်တယောက်တယောက်ချစ်သူတွေလက်မှတ်ထိုးတဲ့အိမ်အောင်ပြုကြတယ်ဒီကာလမှာအဓိကဖြစ်တတ်ပါတယ်ပြီးတော့တောက်ကြသားမီအိမ်အောင်တဲ့တွေအနေနဲ့ကတော့ဒီတစ်ပတ်တာကာလမှာအိမ်အောင်ရေးနဲ့ပတ်သက်ရင်တာယာနေလိမ့်မယ်ငွေဝင်ကောင်းနေလိမ့်မယ်ငွေကဝင်လာမှကိုယ့်ရဲ့ဆွေမျိုးသားချင်းတွေထဲကမိန်းကလေးညီမသားချင်းအဲ့ဒီတိုးတွေကြောင့်တိုးတွေကိုအကြောင်းပြုပြီးတော့ငွေဝင်ဖို့ရှိတယ်တိုးတွေကိုအကြောင်းပြုပြီးတော့အိမ်အောင်ရေးမှလည်းပျော်ရွှင်စိတ်ချမ်းသာဖို့ရှိပါတယ်ထီထုံးမယ်ဆိုတော့တောက်ကြသားသမီးတွေနဲ့လေးနဲ့ကိုကိုပေါအောင်ထိုးပေးပါရဲတရအနေနဲ့ကတော့ကိုယ့်ရဲ့အိမ်ဖေရမှာတောက်တော်ရေက6ခွက်ဖျောင်းနိုင်က2တိုင်းဖျောက်ကိုလူတန်းဆက်ကပ်ပြီးတော့ကိုယ့်ရဲ့လူအင်စံတာတွေကိုလေးနဲ့တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိစေမှာဖြစ်ပါတယ်ဗျာအခုခေါ်ကြပေးသွားတာကတောက်ကြသားမိတွေအတွက်ဖြစ်ပါတယ်ဗျာအခုထပ်မံပြီးခေါ်ကြပေးမှာကစနေသားမိတွေအတွက်ဖြစ်ပါတယ်ဗျာစနေသားမိတွေနဲ့ဒီတစ်ပတ်တာကာလတွေမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားကသဘောလို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ်သဘောလို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်စနေသားမိတွေနဲ့ဒီကာလဟာကိုယ့်အတွက်ကံကောင်းခြင်းတွေကကိုယ့်ကိုစီးကျိုးဆောင်ဆိုင်နေတယ်လို့ကိုယ်လျှောက်တဲ့လမ်းမှာလည်းကံကောင်းခြင်းတွေကပန်းထင်ထားတယ်လို့လမ်းတွေခင်းထားတယ်အဲ့တော့ဒီကာလထဲမှာစနေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကံကောင်းခြင်းတွေနဲ့ထိတွေ့မဲ့ကာလကံကောင်းခြင်းတွေကစီးကျိုနေတဲ့ကာလဖြစ်တဲ့အတွက်ကံညံ့နေတဲ့အရာတွေကိုတော့ရှောင်ရှားဖို့လိုတယ်။အဲ့ကံညံ့နေတဲ့အရာတွေရှောင်ရှားဖို့လိုတယ်ဆိုတော့ကဘယ်အရာတွေကိုအဓိကရှောင်ရှားသင့်တာလဲဆိုရင်လောဘကြီးလို့မရအောင်။ဒီကာလထဲမှာကိုကအလုံကြောင့်ပဲဖြစ်စေဘာကြောင့်ပဲဖြစ်စေအလုံလောဘတွေငွေကြေးလောဘတွေအဲ့ဒီအပိုင်းတွေကိုတော့တွားပြီးတော့လောဘကြီးလို့မရတဲ့ကာလဒီကာလထဲမှာကိုလှုပ်ရှားရှိတဲ့အရာလေးကိုမှန်မှန်လုပ်နေဖို့ပဲ။အဲ့လိုလုပ်နေရင်းနဲ့ကိုတိတိကျကျဝင်လာတာမျိုးတိတိကျကျရရှိတာမျိုးတွေ။ကိုကဥမာဟိုအယောင်ဝယ်တစ်ခုကိုလုပ်တယ်အဲ့ဒီအယောင်ဝယ်ကလုတ်ထားပြီးသွားပြီမျက်မှောက်လည်းကျင်းနေသေးတယ်ငွေဝင်မှောက်လည်းတည်နေပြီဒါပေမဲ့ကျင်းတည်မျက်မယ်ဆိုတဲ့အနေထားကြောင့်နောက်ထပ်ထပ်ပြီးတော့ဝယ်ပြီးတော့ချက်ချင်းထပ်လုပ်လိုက်တာမျိုးအရန်ကိုဟိုလောဘလေးထပ်ထည့်လိုက်တာမျိုးအဲ့လိုမျိုးဆိုရင်တော့ရှောင်ရှားတင်တယ်လို့ပြောတာပုံမှန်တိုင်းလေးပဲလုတ်ရောင်းစရာရှိတာကိုရောင်းတဲ့အရိယာနဲ့အချိုးမျက်ရတယ်အချိုးမျက်ကတည်တဲ့ရာကိုမျက်မျက်ဆဆရတာမျိုးပြီးသွားပြီဆိုတော့မှနောက်တဲ့ကြော့ထပ်လုတ်တယ်အဲ့လိုမျိုးလေးလုတ်ကင်တင်တယ်လို့ပြောတာပြီးတော့စနေသားမိတွေအနေနဲ့ဒီဘက်တာကာလာထဲမှာစနေသားမိဝင်နှန်းတွေအခြေခံလူရန်စားတွေအနေနဲ့အလုတ်ကနေပြီးတော့စလွတ်တာမျိုးတွေပြီးတော့နေဘက်ကိုခီးသွားတာမျိုးတွေနေဘက်မှာအလုပ်လုပ်ကြတာမျိုးတွေကြောင့်ဝင်ငွေအရန်ကိုလုံးကနေခက်ခက်နဲ့ရရတယ်။ဥမာနေသားသမားဆိုရင်လည်းနေကိုသွားပြီးလုပ်ရမယ်။မလုပ်ခင်မှာကိုကိုငွေကြိုထုတ်ပေးတာမျိုး။အဲ့ဒီငွေကိုလုံးကနေရရှိတာမျိုး။အဲ့ဒါမျိုးတွေကဒီကာလထဲမှာဝင်တတ်တယ်ဒီကာလထဲမှာရရှိဖို့ရှိတယ်။ပြီးတော့ကိုပိုင်လုပ်ငန်းလုပ်ကြတဲ့စနေသားမိတွေအနေနဲ့အလုပ်ကနေပြီးတော့အရန်ကိုတည်တာတိုးတက်အောင်မြင်တာမျိုးဝင်ငွေကောင်းတာတွေကိုကြုံရဖို့ရှိတယ်။တခုရှိတာကလုပ်ငန်းထဲမှာစက်ပစ္စည်းအဟောင်းတွေပါတွေကို
ဟိုလုပ်ငန်းရဲ့မျက်နှာစာလုံးနေရာမျိုးလူမြင်ခွင့်လုံးနေရာမျိုးတွေမှာထားထားတာမျိုးတွေရှိတယ်ဆိုတော့ဖယ်ရှားတင်ပါတယ်တေးချာဟိုနောက်ဘက်ဒီဂျောင်းလေးမမြင်ရတဲ့နေရာတွေအဲ့ဒီနေရာတွေမှာစက်ပစ္စည်းအဟောင်းတွေကိုတွားရောက်ပုံထားတင်တယ်လူမြင်ခွင့်နေရာတွေဝင်လိုက်တဲ့မျက်နှာစာနေရာတွေမှာမထားတင်ဘူးလို့ပြောချင်တာပါเนาะအဲ့ဒါတွေကကိုယ့်အတွက်ဝင်သင်းတော့မဝင်မနဲ့လက်လာပါတွေပိတ်ဆို့တတ်ပါတယ်ပြီးတော့စနေသားမီပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူတွေအနေနဲ့ပညာရေးကိစ္စကိုအင်တာဗျူးကိစ္စမှာကောင်းတဲ့ရလဒ်တွေရဖို့ရှိသလိုအမျိုးသမီးတယောက်ရဲ့အကူအညီပေးမှုတွေကိုလည်းရရှိဖို့ရှိပါတယ်။နိုင်ငံခြားတွားမယ်လို့ကြံထားတဲ့သူတွေအနေနဲ့ကဒီကာလထဲမှာနိုင်ငံခြားခီးတွေအဆင်ပြေဖို့ရှိတယ်။တခုရှိတာကနိုင်ငံခြားတွားတဲ့အခါကျရင်လိုအပ်တဲ့ငွေကြေးဆောင်သွားတဲ့အပိုင်းတွေမှာပြဿနာပေါ်ပေါက်တတ်တယ်။ဥပမာဟိုဒေါ်လာ1000ခွင့်ပြုထားရဆိုရင်ကိုကဒေါ်လာ1000နဲ့ပို့ပြီးဒေါ်လာ1000လောက်တည်သွားတာမျိုးအဲ့ဒီအပိုင်းတွေအကြောင်းဖြစ်ရှင်းရတာမျိုးတွေဖြစ်တတ်ပါတယ်။အဲ့ဒါတွေတော့သတိပြုဖို့လိုအပ်ပါတယ်။ပြီးတော့စနေသားမီငွေကြေးနဲ့ပတ်သက်ပြီးစွန်စားလုတ်ကန်နေတဲ့သူတွေအနေနဲ့ရာဂိုင်လုံး80လောက်ထိကောင်းတဲ့ကာလဖြစ်တဲ့အတွက်ငွေကြေးပိုင်းဆိုင်ရာစွန်စားလုတ်ကန်ခြင်းတွေမှာလည်းအားထက်လုတ်ကန်လို့တင်တဲ့ကာလဖြစ်ပါတယ်ဒီကာလထဲမှာမိမိလုတ်ဆရာရှိတဲ့အရာတွေမှာအားထက်ပြီးလုတ်ဆောင်ပါကျန်းမာရေးနဲ့ပတ်သက်ရင်စနေသားမီတွေအနေနဲ့အေးအေးမီတဲ့ဝေးစားလေးတွေကူးစိုက်ပေးဖို့လိုအပ်ပါတယ်ငွေရွယ်သူစနေသားမီတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီကာလဟာကိုယ့်ရဲ့ချက်ချင်းမြစ်တာတွေကပြန်လဲပြီးတော့တည်ဆန်းလာတာမျိုးတယောက်တစ်ယောက်ကြားမှာအရင်နဲ့ပို့ပြီးတော့အဆင်ပြေလာတဲ့တယောက်နဲ့တယောက်နားလည်မှုတွေပို့ပြီးရှိလာတဲ့အဲ့လိုမျိုးတွေဖြစ်ဖို့ရှိတဲ့ကာလစိတ်ချမ်းသာဖို့ကာလဖြစ်ပါတယ်။ပြီးတော့အိမ်အောင်တဲ့စနေသားမီတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ရေးမှာအရန်ကိုနေထွေးပြီးတော့တယောက်တစ်ယောက်အဆင်ပြေနေမဲ့ကာလဖြစ်ပါတယ်။ထီထိုးမယ်ဆိုတော့စနေသားမီတွေနဲ့တုံညာနဲ့တစ်ကိုပေါအောင်ထိုးပေးပါ။ရေတရအနေနဲ့ကတော့အသက်အရွယ်ကြီးတဲ့သူတဦးကိုအာယုံကျောနဲ့ပတ်သက်တဲ့ဆေးဝါးဒဏ်ကျေဆေးဝါးအဲ့နှမျိုးတွေကတမျိုးမျိုးကိုလှူဒန်းပြီးတော့ကိုယ့်ရဲ့လူအင်စာတွေကိုလေးလေးနက်နက်တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရည်သာရရှိစေမှာဖြစ်ပါတယ်ဗျာ။အခုဟောကြားပေးသွားတာကစနေသားသမီးတွေရဲ့အတွက်ဖြစ်ပါတယ်ဗျာ။ဒေါ်အေးလွင်မင်္ဂလာပါဗျာနော်။အဲ့တော့အခုဒီတစ်ပတ်ဟောကြားပေးတဲ့ခုနှစ်သားသမီးတွေအတွက်အာဂျနာတဲတော်ဟောဆန်းအစီအစဉ်ကနေသားသမီးခုနှစ်ခုလောက်ကိုဟောကြားလုပ်ပြီးပါပြီ။ကျွန်တော်ရဲ့ဟောကြားချက်တွေထဲကကောင်းမွန်တဲ့ဟောကြားချက်တွေအားလုံးပြေဝမှန်ကန်ပြီးတော့ဆိုးတဲ့ညံ့တဲ့ဟောကြားချက်တွေအားလုံးလွှဲချော်ပါစေလို့တောင်းဆုပြုရင်းနဲ့အားလုံးတို့ကျွန်တော်ရဲ့မိတ်ဆွေတွေကိုဒီနေ့အတွက်ဒီနေရာကနေနှုတ်ဆက်လိုက်ပါတယ်။ဒီလိုပြရမယ့်ပုံညာဟိုကြီးသားမြေတော်မြေမတော်မှာကြီးသားချင်းရဲ့ရှင်မွေးမှုရင်းနဲ့ဖောက်ရင်တော့အားကြပါစေအမြဝေးဤဘုသူနေစာဤကရကိုဆောင်တော်ပြီလေကိုဆောင်တယ်လေမလက်စီရပြေခါဤမိဒါဆွေရာဇာသမဘူအခဆာယမဇာဒီဝရခအိနာဘူမာဒီဒီဝါကိုဇာတိအာငါသာဆုဘူမဇိုးယုတ်ကဆုနာအထုမကြီးအမြပုံညာကုသလာကိုကြကြပါစေအမြဝေးဤတပိသက်သာသတ္တဝါကိုနန္နလောကအမြညာတွင်အပြည့်စင်ငါတသဝါတာဘုံကဝါနေဝိညာဉ်တည်းရှိဒီရှိခုနပါမြားစွာလုံးကိုဘုံဆုံးသက်တိဖြစ်တဲ့မြာဝင်နေရကိုအမြတ်ကုသိုလ်ပေးဝေလို့ဒုက္ကလယုံညာကိုအမြတ်ကြရဖြစ်စေတော်ဝါသုံးသရေမိပန်းနေသူလားထူးတဲ့သက်သေမှုရည်စေတော်အားလုံးကြသမျှအမြတ်ဟီရောမှုကြဘာကောင်းလို့သာဓုသာဓုသာဓုအားလုံးကြသမျှအမြတ်ယူရောမှုကြဘာကောင်းလို့သာဓုသာဓုသာဓုအမြားကြရတယ်ဖေအလုံးကစနဲ့ဗာကျမ်းမာကြရချမ်းသာကြရဖြစ်ကြပါလိမ့်တော့အနည်းခက်သိင်းဒီခက်သိင်းကြီးကြပါလိမ့်ရောစိတ်သွောတိုင်းကိုကလူရဆန္ဒပြည့်ဝနိုင်ကြပါစေရော